ူရန်းစီလေးနေချင်တယ်ဒါသဘာဝတရားပါအဲ့တော့လူတွေကိုအပြစ်ပြောလို့မရဘူးလေနော်အဲ့တော့ကျွန်တော်တို့လောသမားတွေကလူတိုင်းလူတိုင်းတက်တော့တက်သားနေလို့ရအောင်စိတ်ချလက်ချအိတ်လို့ရအောင်ဝိုင်းလို့ကြမှာမဟုတ်မလားနော်အဲ့တော့ဆိုတာကအတ္တသိမမြာကျွန်တော်ပြောချင်တာကဆရာတို့ဆရာမတို့ဒီကျွန်တော်စီမှာလာပြီးတော့နားထောင်လိုက်တယ်တန်ဖိုးရှိတာလေးတွေကိုရစေချင်တယ်เนาะဘဝတစ်ခုလုံးခင်ဗျားတို့တိုးတက်သွားစေချင်တယ်ဒီစေတနာနဲ့ကျွန်တော်လာပြီးတော့ပို့ချပါတယ်เนาะအဲ့တော့အခုခင်ဗျားတို့ကျွန်တော်ကတစ်ခုမေးမယ်ခင်ဗျားတို့လက်ငါးချောင်းထောင်လိုက်ထောင်လိုက်စမ်းပါဦးမကြောက်နဲ့နော်လက်မပြည့်တဲ့လူပိုင်းတချို့ကမထောက်ဘူး။ကောင်းပြီထား။ခမားတို့ကိုသဘုံကဖမ်းပေါက်မယ်။ကျွန်တော်တို့ကျမတို့ကိုပြန်လွတ်ပါ။ဒီတိုင်းတော့လွတ်လို့မရဘူး။အဲ့ဒီလက်ငါးချောင်းပါ။တစ်ချောင်းဖြတ်ပြီးလွတ်ပြီ။ဟိုကောင်မူးတယ်သဘုံမူးကအဲ့ဒီငါးချောင်းကဘယ်လက်ချောင်းကအဖြတ်ခံမကြီးပါနဲ့တချောင်းတော့ပေးရမယ်မရဘူးနှုတ်နှုတ်မလို့ဘယ်ချောင်းကိုဖြတ်စဉ်းစားပါဦးခင်ဗျားတို့ဓာရီအလုတ်လုတ်အောင်ကျွန်တော်ခိုင်းတာအမလီအသေးဆုံးကောင်လေးကိုဆော်မလို့လား must be reasonable ခင်ဗျားတို့ဘာအတွက်ဘယ်လိုစဉ်းစားတာလဲအမှန်နဲ့ဒါပေမဲ့ဒီလက်ငါးချောင်းမှာဘာလို့လက်တောင်းဖြတ်ယူရလဲหึเลเลต้าไม่ရှိလေအလုပ်လုပ်ရသေးတယ်ဟာတိတ်တော်တဲ့လူတွေကခဲတို့ဌာနဆိုင်ရာတွေမှာခင်ဗျားတို့ကလက်တန်းလားလက်မလားလက်ခလေလားအရေးကြီးတယ်နော်အလုပ်ဖြုတ်เสียလူလက်တန်းဖြုတ်မယ်အဲ့တော့သဘောပေါက် retrench လုပ်ပြီဆိုလက်တန်းဖြုတ်မယ်အဲ့တော့သူ့ရဲ့အလုပ်ခွင်မှာတန်ဖိုးမရှိဘူးလို့မြင်ရင်အဲ့ဒီလူကိုလက်တန်းကိုဖြုတ်မှာပဲကောင်းပြီနောက်တစ်ချောင်းထပ်ဖြတ်မယ်စိတ်ကူးနဲ့ဖြတ်တာဗျာအေးမကြည့်ပါဘူးဖျားဖြတ်ကဲအဲ့ဒါဘာခေါ်လဲနောက်တစ်ချောင်းကအေးအဲ့ဒါနှလုံးနဲ့ဆက်သွယ်တယ်နော်သူ့ရဲ့ nervous system မှာနှလုံးနဲ့ဆက်သွယ်အဲ့ဒါကြောင့်အဲ့ဒါမှာယတနာဝေးရလက်တန်းကျွယ်ဖိုးလုံးကတန်းဆိုတာနဲတဲ့ပိုက်ဆံမှာမဟုတ်ပဲအဖေတို့မေတို့ကလေကျွန်တော်ချစ်လို့မြားသိမ့်လို့မှဲ့တာသိင်္ဂရန်ကနဲလားအခုခက်မှာတော့ဗျာမြားဂရိဂရာမှဲ့လဲမလောက်တော့ဘူးနော်ဖြစ်ကုန်တာကဲဘာဖြတ်မလဲဘယ်ဖာနောက်တစ်ခုဘာဖြတ်မလဲလက်ကလေးဖြတ်မယ်ဟုတ်လားလက်ကလေးဖြတ်ကြတယ်ကဲလက်ကလေးဖြတ်လိုက်လက်ကလေးဖြတ်လိုက်လက်တန်းဖြတ်လိုက်တော့အမဒီသုံးချောင်းနဲ့တူကင်ကြည့်အောင်ဘယ်နဲ့နေကိုင်းလို့ကောင်းလားမကောင်းဘူးခင်ဗျာလက်ခလေစားလက်တရွေဖြတ်လိုက်ရင်ဒီသုံးချောင်းနဲ့တော့ကိုင်းလို့ရသေးတယ်နော်အဲ့ဒါ तू ကအလုတ်ပြုတ်မဲ့ထဲမှာဒုတိယနောက်ဆုံးပဲဒီကောင်ဟုတ်နော်ပထမဆုံးပြုတ်မဲ့ကောင်တွေကလက်သားမယ်လောလောလေးဒီသုံးချောင်းရှိဖို့လိုတယ်နော်နောက်တစ်ချောင်းဖြတ်မယ်ဗျာဟင်ဘယ်ရဖြတ်လက်ခလေဖြတ်မှာပေါ့ဒီနှချောင်းရှိရင်ကနန်းလက်မလို့ပဲညှက်လို့ရသေးရဲ့ဟုတ်တယ်မလားကဲနောက်ဆုံးနောက်တစ်ချောင်းဖြတ်မယ်ဗျာဘာဖြတ်မလဲဟမ်လက်မကိုဖြတ်မလို့လားအဲအဲ့မှာဝိဝါဒကွဲပြီဟမ်အဲ့ညိုကခိုးလို့ရနော်အဲ့တော့နှစ်ခိုင်းကွဲတယ်နှစ်ခိုင်းကွဲတယ်လက်ညှိုးဖြတ်မဲ့လူရှိသလိုလက်မဖြတ်မဲ့လူရှိတယ်တချို့ကြတဲ့ဘဝင်မျက်တော့လက်မထောင်နေတဲ့ကောင်ကမဖြတ်ဘူးသူကဒါလေးတော့မဖြတ်နိုင်ဘူးတို့လို့လာတယ်နော်သူများဩဇာပေးခြင်းနဲ့သူကဟာဒါမဖြတ်ဘူးအဲ့မှာကွဲတယ်လက်ညှိုးကြိုက်တဲ့လူတွေက inner feelings
inside feeling ni ma tu mya ko osa pe yin ne lu ri saya lou chin ne saya lou wa da ma lou wa da apa da nga bwin myin na kaung su le ma bya no su ra ga khmyar lu ma ngai aung chan lo ga chi chi sa ga pyo wa a da ba le so lo the art of speaking lu kho ra paw a sao di chao ma phan chan lo pyo da da na thong le ya the art of speaking ma ma ပရိသတ်အများကြီးကိုဟောပြောနိုင်မယ်လို့ဩရတာလို့ခေါ်လာတယ်။ The art of oration ဒီလိုလာတယ်။Public speaking ကျွန်တော်တို့ကဒီစင်ဝေါ်တက်လိုက်တွေကပြောနေတာဗျာခင်ဗျားတို့နဲ့တွေ့ပြောရမယ်ဆိုဝင်းကိုသားနေတာအဲ့ဒီ feeling ကိုတွန်းထားမှကျွန်တော်ပြောလို့ကောင်းကျွန်တော်ပြောတာခင်ဗျားတို့နားထောင်မှဒီလိုနားထောင်ပြီးတော့မှခင်ဗျားတို့ကဥပဒေဘုဟုတ္တရတွေရမှာဖြစ်တဲ့အတွက်ကြောင့် လေးလေးစားစားလိုက်နာပြီးတော့နားထောင်ပါအဲ့ဒါကျွန်တော်အဲ့ဒီလေသံနဲ့နိုင်ဝဲပြောအကုန်အိတ်အဲ့တော့ကျွန်တော်ပြောပြတာကအမှန်ကျွန်တော်ကြုံခဲ့တဲ့ကိစ္စတွေပြောတာတက္ကသိုလ်မှာဆရာဦးကျော်ရင်ဆိုတာရှိတယ်မြန်မာစာဌာနမှာဟိုလုံးအလွန်တော်တဲ့ပုဂ္ဂိုလ်ကြီးတွေတိမ္မာကုန်ပါပြီဆရာကြီးဦးကျော်ရင်ကသိဆက်ရေးတဲ့ခါကျတော့သရောင်းသားတွေအကြောင်းကြီးတယ် သရောင်းသားတွေအကြောင်းကြီးတော့သူတေးသေးရှားရှားသိဖို့အတွက်ကကြံတော်စာကြီးနားမှာရှိတယ်လေအခုတော့ခင်ဗျားတို့ကစူပါမားကတ်ဖြစ်နေတာအဲ့ဒီမှာကတင်ញိုင်းပေါ့အဲ့တင်ញိုင်းမှာပဲသရောင်းသားတွေကစုနေတော့သူအဲ့ဒီမှာသွားနေပြီးတော့သရောင်းကြီးအောင်ဆောင်ပြီးတော့လေးလာပြီးတော့မှသိဆက်ရှိတယ်ဆရာကြီးကပြောပြတယ်မြန်မာသိနေသရောင်းသားလောက်ကလွယ်တယ်မထင်နဲ့မင်းလိုက်တောင်းကြည့်တာလွယ်လားတဲ့ရွယ်ဘူးနော်အခုခိုင
းလာအဲ့ဒီအချိုးနဲ့မရဘူးအဲ့တော့စလာတယ်ကတဏှာကြပါတဏှာကြပါလူကြီးမင်းများပေးမှကမ်းမှစားရမယ်ဒုက္ခလည်းပါဒီလိုလားအဲ့တော့မှရင်ထဲကိုလှိုက်သွားပြီးတော့ပေးခြင်းကမ်းခြင်းနဲ့စိတ်ပေါ်အောင်လုပ်ပါထားထောက်ပြီးတော့ရောက်ပေးသားလို့ပြောရင်ပါတော့ရိုက်သွားဒါကြောင့်မလို့ဘာ service မှမပါပဲနဲ့အလကားပတ်စံရဖို့အတွက်ကိုအပေါ်စီးနဲ့တောင်းရမှာလားအောက်ကတောင်းရမှာနော်ဒါကျွန်တော် nature တွေပြောတာပါကောင်းစီခြင်းပါလေဆိုတော့ the art of speaking ဆိုတာလူတယောက်နဲ့တယောက် communicate လုပ်တာတယောက်နဲ့တယောက်စကားပြောတာနားလည်အောင်ပြောမလားနားမလည်အောင်ပြောမလားမဟုတ်ဘူးတခါလေးနားရှုံအောင်ပြောရတယ်တရားသူကြီးကိုပြောရတယ်တရားသူများခင်ဗျာဒီဥပဒေတွေကိုတရားသူများအတွေ့အကြုံရအများကြီးကျင့်ရပြီးသားဖြစ်သည့်အတွက်ကျွန်တော်အမှတ်ဒီလိုလိုရှိပါတယ်ဆိုတော့ခေါင်းကြီးတကယ်တော့သူတို့မသိဘူးနော်အဲ့လိုပြောရတာတွေရှိတယ်ဒီတော့မှဒီစာအုပ်တွေပါတယ်ကသူတို့နောက်တိတ်မဖတ်တော့ဘူးကျွန်တော်ပြောတာကိုယုံသွားပြီနော်အဲ့တော့အခုစကားပြောတဲ့အခါမှာစလုံးတွေကိုခင်ဗျာသိရမှာမဟုတ်လားစလုံးတွေကိုဆက်တော့မှ sentence ဖြစ်တာမဟုတ်ဘူးလားဝါကျဖြစ်တယ်မလားအဲ့ဒီဝါကျတွေကိုထက်ပြောရင်းပြောရင်းကနေစကားဖြစ်လာတာကိုအင်္ဂလိပ်လိုပြောပြောဗမာလိုပြောပြောအဲ့တော့ခင်ဗျားတို့အရေးကြီးတာကနှုတ်ထွက်စကားအရေးကြီးတယ်မနေ့ကကျွန်တော်တပည့်တွေကကျွန်တော်ကိုစူးလီရှန်ဂရီလာမှာကရော့ဝဲလုပ်ပါတယ်ကျွန်တော် Facebook ကဦးရဲ့မြရဲ့သိင်းရဲ့ရိုက်လိုက်ရင်ကျွန်တော်ပုံထွက်လာပါလိမ့်မယ်ကျွန်တော်လည်းခင်ဗျားလိုပဲမိမကြောက်ရတော့မိမဖဲ့ထားတဲ့ပုံပြနှစ်ယောက်တွဲပုံပြီးတင်ထားရတယ်နော်အဲ့ဒါကျွန်တော်ရဲ့ Facebook ပါအဲ့ဒီမှာပါပါတယ်အဲ့တော့တပည့်တယောက်ကတပည့်တွေကလည်းအသက်ကကြီးကုန်ကြပြီ80နာနီးနေကြပြီတချို့60ကျော်ပြီပြောတယ်ကျွန်တော်တို့ဘာလန်းဆိုတာရှိနေများကြက်စားတဲ့နေရာလို့ပြောတယ်ဝါဆိုဝိုင်းကြတယ်တနေ့အခုတထေးလုံးနဲ့ယူမပံဥက္ခရလုတ်ခဲတဲ့ကိုကျော်ပိုင်ကကျွန်တော်တပည့်ကိုတော့ရှိခင်ဗျာကြည်လဲပြောပါအောင်ရှိနေတွေကိုကြက်စားတယ်ဆိုတော့ကျွန်တော်ကနောက်လိုက်တယ်နော်ဟဲ့တဘောပေါက်သွားကြရင်အဲ့တော့ तू ကလူပြိုကြီးကိုလို့ဒါအောင်ကြက်စားတယ်ပြောမှာပေါ့လို့ဝိုင်းကြတယ်ဆိုတော့စကားပြောတာကအပြောမတတ်ပါဖြစ်တယ်အဲမဟုတ်ဘူး
အပြောမတိုင်နှုတ်ထွက်ရတယ်နော်ခက်ကစကားတွေပြင်လာပြီသူခက်အလျောက်ခက်အလျောက်ဖြစ်တယ်အဲ့တော့ခင်ဗျာစေတနာဘလောက်ကောင်းကောင်းအပြောတတ်ဖို့လိုတယ်ကျွန်တော်ခင်ဗျားတို့ကအပြောကောင်းတယ်လို့သတ်မှတ်လို့ရှိရင်ကျွန်တော်ကအကောင်းနဲ့ပြောပေးမှဖြစ်တယ်အကောင်းပြောတာနဲ့အပြောကောင်းတာနဲ့ပြောင်းပြန်ပြန်နှစ်ခုလုံးကောင်းတယ်အင်္ဂလိပ်လိုဆိုလို့ရှိရင် DOG ရပါလေတော့ဗမာလူပြန်တော့ခွေးဘောမှန်တာပေါ့ခွေးကယုံညံ့တာမယုံညံ့ဘူးလားဟင်ယုံညံ့တယ်ကောင်းပြီအဲ့လိုဆိုရင်အဲ့စာလုံးသုံးလုံးကိုပြောင်းပြန်ပြန်လိုက်စမ်းပါဦးဘုရားဘုရားသခင်ဖြစ်သွားပြီအဲ့ဒါကြောင့်ခွေးတွေကိုပြောင်းပြန်ပြန်ကြည့်ဘုရားသခင်ဖြစ်သွားတယ်နော်အဲ့ဒီစကားလုံးကဘယ်လိုကြောင့်ဘုရားသခင်နဲ့ခွေးကိုပြောင်းပြန်လုပ်ထားလဲကျွန်တော်လည်းမသိဘူးနော် very strange နော်အဲ့တော့ဆိုတာကetymology ခေါ်ပါတယ်ဘာသာစကားတွေမှာစကားလုံးတွေဘယ်ရောက်ရောက်လာလဲဥပမာတန်ခိုးဘာမှာစကားမှာရှိတယ်မင်းတို့ကကွာစောင်းမန်းကန်းလားလည်းမသိဘူးမပြောဘူးလားဆိုတော့တော်တော်ရိုက်မှလားဒီစာလုံးကြီးကိုထည့်ပြောတာဒီလိုမဟုတ်လားဒါပေမဲ့ကျွန်တော်ဆရာကြီးကဟန်တာဥပယေဆုံးသွားရှာပါညမစာပညာရှိရပြောပြတာအဲ့ဒါမဟုတ်ဘူးတဲ့တန်ဃာတွေတွေလှေလိုသားတွေဆီကလာတဲ့စကားတဲ့ပေါင်မှန်းကမ်းမှန်းမသိဘူးမင်းကမ်းဆိုလေကမ်းပေါ်တက်လို့လို့ရတယ်ပေါင်ထွန်းနေလဲကိုွေပြီးမောင်းရမယ်ဒီပေါင်မှန်းကမ်းမှန်းမသိဘူးအဲ့ဒါကိုမြန်မြန်ပြောတယ်မင်းတို့ကပြောချင်တာပြောတော့ပေါင်မှန်းကမ်းမှန်းမသိဘူးဖြစ်သွားတယ်နော်အဲ့တော့စကားတွေကပမာမအရန်ရင်ကြီးတာတွေရှိတယ် investment ကိုပမာလို့ဘယ်လိုခေါ်လဲမရင်နေရလားမရအစတည်းကပြောတယ်လေဩတဲ့ဟမ်နိုင်ငံသားတွေကလာမေးတယ်ဟိုတစ်ချိန်လုံးက we want to invest in myanmar so how about the situation ဘာညာပြောရင်ကျွန်တော်ပြောပြတယ် you know what is investment သူက yes no the reality is you better put something inside the vest vs investor ပါလေစွကြဲစွကြဲတဲ့ကိုမင်းတစ်ခုထည့်ပေးဖို့ပြောတာ invest into the vest မဟုတ်လားအမင်းတို့အင်္ဂလိပ်တွေပဲထွင်ထားတဲ့စကားလုံးတွေဆိုဒီကောင်းတွေလန့်သွားတယ်ကျွန်တော်နော်အဲ့တော့ဒါတွေကသွားတိုက်ဆိုင်နေတာမြန်မာကလည်းရင်းနှီးမှမြုပ်နှံလို့ရတယ်တဲ့ဗျာကဲနော်အဲ့ဒါတွေကမြန်မာစကားတွေကလည်းဆန်းတယ်နော်ကွန်ဘိုဆေးဖို့ဆိုတာလည်းရှိတယ်ရှိတော့ကနော်အမျိုးမျိုးပဲအဲ့တော့ဟိုဘဟုတုရတွေကိုပြောတာလေခင်ဗျားတို့ကောင်းပါပဲအခုကျွန်တော်ဥတီလာတာကစကားပြောတဲ့နှုတ်မှုပညာနော်တယောက်နဲ့တယောက်နားလည်အောင်ပြောတဲ့အခါမှာအဓိကကနားလည်အောင်ပြောမယ်ခင်ဗျားပြောကြည့်စမ်းအန်သနီကွင်းဆိုတဲ့ရုပ်ရှင်မင်းသားကြီးနော်အဲ့ဒီအန်သနီကွင်းကကိစ္စတစ်ခုကိုသယုတ်ဆောင်ပြပါဆိုအမျိုးလေးစက်လုပ်လို့တက်အမျိုး40လုတ်ပြပြီးတော့မှအဲ့ထိရောက်တယ်ခမည်းတော်ကဒါမျိုးကတမျိုးပေါ့ခမည်းတော်ကတမျိုးခမည်းတော်ကလည်းဗျာဒါတမျိုးအဲ့လိုအမှုရာကို40လုတ်တက်တယ်တဲ့ဆိုတော့ကျွန်တော်တို့ဒီကဘာဖြစ်နေဆိုတော့ကိုယ်စိတ်ထဲမှာပေါ်လာတာကိုလွတ်ထည့်တာဟုတ်လားမဟုတ်လားကျော်လားအဲ့တော့မီဒီယာတွေနဲ့တွေ့တဲ့အခါမှာခဲလို့ပြောဖို့ဆိုလို့လူလာမှာပေါ့စိတ်ကိုအရင်မလွတ်လိုက်နဲ့ဘလောက်ပဲပြောမယ်ဘယ်စကားလုံးမှရထားမယ်အဲ့တော့စကားလုံးလေးတွေရဲ့မှာဘာရှိလဲဆိုတော့ weight of the words ဆိုရှိတယ်နော်ဘာခေါ်လဲပိတ်တလေးနဲ့ဘေးပြလိုက်တယ်လို့ပဲဆိုအဲ့တော့ရှင်းနေမြောက်ပါလေခင်ဗျားတို့ ruling တွေဖတ်ပြီးလားစီရင်လုံးတွေဖတ်တယ်ဘယ်နှအုပ်တော့ကုန်တယ်ကုန်ဓမ္မမှန်ပြောတဲ့လူပဲဖြီးတဲ့ဖြီးတဲ့လူတွေဆိုရင်ပြောမယ်အုပ်ဘလောက်ကုန်တယ်အဲ့တော့ဘာနဲ့အလုတ်လုပ်နေကြတာလဲဆိုတော့ digest လို့ခေါ်တဲ့အခရာဝလီစီထားတဲ့စာအုပ်တွေပေါ့နော်အဲ့ဒီဟာလေးကိုညွန်းနှန်းလေးတွေကြည့်တယ်ဟိုလူရေးတဲ့မှတ်စုဒီလူရေးတဲ့မှတ်စုနဲ့ဒါလုတ်ကြတယ်ကျွန်တော်ကြုံလို့ပြောပြမယ်လူနာမည်တော့ကျွန်တော်လွှဲပြောပါမယ်ဇီကုံးမှာ FRC တယောက်ရှိတယ်အဲ့ဒီ FRC ဥဖြူပေါ့ဗျာအဲ့တော့ဒေါ်ဖြူနဲ့အိမ်အောင်ကြတယ်
ဗမာပြည်ကနိုင်ငံသားနဲ့စီးဝါထုံးကားတယ်ထုံးကားတော့သူ့ကိုအရာရှိတယောက်ကငွေညှစ်တော့တတ်မတော့အစိုးရလက်ထက်မှာသူကနေပြီးတော့ immigration officer စီတင်ပြပြီးမှမတော်ဘူးကမန်းကနဲ့ညာတွင်းချင်းရန်ကုန်ဆင်းပြီးတော့ကားမောင်းပြီးတော့ဘေးဆက်ရုံမှာသွားပြီးသတင်းပေးတယ်နောက်တနေ့ပြန်လာတယ်အဲ့ဒါကိုသူနဲ့မချေလဲတဲ့လူတယောက်ကသိတော့ immigration ကိုသွားပြီးပေါင်းလိုက်immigration ကခွင့်ပြုချက်မတောင်းမနဲ့ဒီပိုင်နဲ့ကထွက်ခွာတဲ့အတွက်ဆိုတရားဆွဲပါဆိုတော့ဘုရားဆရာကကျွန်တော်နဲ့ခင်တဲ့ညွှန်ကြားမှုကပုံဆက်တယ်ဆရာမြတ်သိရင်ခင်ဗျားကယ်မှာပဲရတော့ပဲဒီလူကိုတူလာတာသဘောယိုးနဲ့ဒါပေမဲ့ဒီဥပဒေမှာသွားသဘောယိုးလို့မရဘူးအဲ့တော့ကောင်းပြီဆိုရင်ကျွန်တော်ဖတ်တာပေါ့ဖတ်တော့VRMA Varma ဆိုတာ Mr. Varma ကကလာကြီးပြသူရေးထားတဲ့စာအုပ်ရှိတယ် immigration နဲ့ပတ်သက်တယ်เนาะ immigration နဲ့ပတ်သက်တယ်အင်္ဂလိပ်လိုထုတ်ထားပါတယ်ဗမာဆိုဗမာလိုထုတ်တယ်သူကအင်္ဂလိပ်လည်းပါတယ်အဲ့ဒီမှာအဲ့ဒီ rules မှာကျွန်တော်ဖတ်ကြည့်အင်္ဂလိပ်လိုဖတ်စိတ်ထဲမှာတခုလိုနေတယ်လို့ပဲခံစားရဒါတော့အကုန်လုံး immigration officer ရဲ့လို့ဖြစ်လာရင်ဒီစာအုပ်ကလက်ဆွဲခံရတယ်အခုဦးမြစိန်ဘုဒ္ဓစ်လောကိုကျွန်တော်ကင်ရတယ်ပေါ့ဗျာ။နော်ဒါမကင်လို့မဖြစ်ဘူးကင်ရ။အဲ့ဒါနဲ့ပဲချက်သုံးပြီးလုံနေကြတာပဲ။အဲ့ဒီထက်မှ misprint ပါလား။စာလုံးရှစ်လုံးပြောက်။ကျွန်တော်အဲ့ဒါ judges library ကိုသွားတယ်။ဒီအရင်တော့တရားလွတ်တော်ရှိတော့တရားလွတ်တော်ရဲ့ library ရှိတယ်။အဲ့ဒီမှာသွားပြီးကျွန်တော် rules ကိုတကယ်ထုတ်လိုက်တဲ့ဂဇက်သွားရှာပြီးကြည့်တော့အဲ့ဒီစာလုံးရှစ်လုံးပြန်တွေ့အတိဘေကနိုင်ငံညာသားတို့ကြီးမိမိအပိုင်မှာရှိတဲ့အရာရှိကဆင့်ဆိုရင်တွားရမယ်အရာရှိကသူ့ကိုအကြောင်းကြားရမယ်ကြားပြီးတော့သူကခေါ်ထားရမယ်မှတ်တမ်းရှိရမယ်အဲ့ဒီမှတ်တမ်းရှိတဲ့ပြင်သူကလက်မှတ်ထိုးထားရမှာအရာရှိကအခွင့်မပြုချက်မပေးမချင်းဒီရမယ်ထွက်ခွာခြင်းမပြုပါဘူးလို့လက်မှတ်ထိုးရဓမ္မအဲ့ဒါကိုခွင့်ပြုချက်မီဝဲသွားရင်အပြစ်ပေးလို့ရတယ်။အဲ့တော့အဲ့ဒီစကားရှစ်လုံးကိုကျွန်တော်ထောက်ပြနိုင်တဲ့အတွက်ကြောင့်စီရင်လုံးဖြစ်ပါတယ်။နော်အဲ့တော့ကျွန်တော်ပြောတာကရှေ့နေဆိုတာတော်ကြီးယုံကြီးနဲ့လှုပ်ရှားလို့မကောင်းဘူး။ကိုမှားတာနဲ့ကိုပေါ့တာနဲ့အမှုတွေမှာခံရတယ်။အဲ့ဒီမှုကကျွန်တော်စီရင်လုံးဖြစ်ပါတယ်။နော်အဲ့တော့ကျွန်တော်ကြုံတဲ့ခါကျတော့ကျွန်တော်ပြေးပါမယ်။68ခုနှစ်လောက်ဖြစ်မယ်လို့ထင်တယ်။အလွတ်တော်မှာမှတ်မိတယ်ဘုရားဆိုင်ကိုလာဝကလာဝရရှိကိုကြောင်းကြဘုရားဆိုင်ကသူ့ကိုတရင်လာပေးလို့အရာရှိချက်ကိုအရေးယူဖို့အတွက်ကိုသူတို့လုပ်တယ်တရင်လာပေးတဲ့လူကိုမင်းရန်ကုန်သွားတယ်ဆိုတဲ့ပုံမှန်နဲ့တင်တာဆိုရာက Foreigners Registration Act မှာလာ Rules မှာလာမသိပါရာကသူတို့ခွင့်ပြုချက်မရှိဘဲနဲ့မသွားဘူးဒါနဲ့တကယ်ရေးထားတာကအဲ့လိုမသွားဘူးလို့လှုပ်ချင်ရင်immigration officer နေပြီးတော့အရင်ဆုံးခေါ်ရမယ်လူလီစားဖြစ်ရမယ်စားဖြစ်ပြီးအဲ့ဒီလူကလာပြီးတော့သူ့ရှေ့မှာလက်မှတ်ထိုးရမယ်အဲ့ဒီထိုးတဲ့အကြောင်းအရာဒီ24နာရီတည်းပို့ပြီးတော့သွားပဲကိစ္စပေါ်ပေါက်ရင်အရာရှိစီကခွင့်ပြုချက်မရဘဲနဲ့လောက်ကအရာရှိအခုတော့မျိုးနယ်မှုခေါ်ကြမှာပေါ့မထွက်ခွာပါဘူးလို့လက်မှတ်ထိုးထားအဲ့ဒါကိုကျူးလွန်တော့မှအပြစ်ဖြစ်တယ်ဘာမှမင်းမသွားနဲ့လို့မခိုင်းထားတဲ့ဟာကိုကန့်တတ်ချက်မရှိဘဲတွားရင်တာမီဆွဲလို့မရဘူး။နော်အဲ့တော့ဒါကျွန်တော်ရဲ့အတွေ့အကြုံလေးပြောပြတယ်။ကျွန်တော်တက္ကသိုလ်ကာဘွဲတွေမှာကျွန်တော်လူပြတ်လူဘူးတွေတက္ကသိုလ်ကာဘွဲတွေမှာအငိမ့်သမအနေနဲ့ကာဘူးတယ်။ကျွန်တော်ရုပ်ရှင်တကားရိုက်ဘူးတယ်။နော်အဲ့တော့ communicate လုပ်တာတိတ်အေးကြီးတယ်။ဒေါ်ကြည်ကြည်သေးဦးနဲ့ကျွန်တော်လည်းခင်တယ်။ Academy ကြည်သေးတယ်အမကျွန်တော်ဝေဖန်မယ်အမကလည်းအမရဲ့အမူအရာတွေကလွန်ကဲတယ် expression တွေကဟိုမျက်စောင်းထိုးလိုက်လဲများတယ်ပြောလိုက်ရင်လည်းလေးလေးနက်နက်ကြီးမောင်လေးတွေသူပြောတယ်ကျွန်တော်တင်သွားတယ်မောင်များသိနေအမကားတွေကတောကြိုက်တယ်တောကလူတွေနားလျောင်လို့ရတယ်တဲ့သူကျွန်တော်ကိုတင်ပေးလိုက်တာတခုရှိတယ်ကျွန်တော်တစ်သက်လုံးမမေ့ဘူး
Let do look bad on the other day, pay young so. May I sat that day? Don't you see a summit up here? They are overcome. A movie I looked at day, two biomes a galunio, be any no day chapel. The cowboy pure and aluyard. Gifted. And the door. And the two about your lesson, mommy and dinner. Sayopomare, salu ye like the panare. To live here yard at least. That is how yeji the nan are. The guess how yaman are. Error let we look at it, pay a little bit. Error Janoga, senior look, ubri a look, let we look at it, Richard. Janopion and a ball. Senior at Dabinaha. Ludio Pazate as a colonial cottoge. Golu Janau Yabu dog, but you cottoge. Dalijano, less than women. Janop here, pure bearing up. Sini aluma doji yin. Piatu me gong for a cross examination of midare. Namahne checka. Uriero dam abobia. Shall leje come up with that. Dajang piatu me won't be that day. Shall leje come up with the senior. I mean a sini piamabe. Dina hulu. Me gong midame. Lord the amesraro. Lawyer repeated the young tomb of your wow, tell you, let it have what don't you tell you in the table? No? A pay, me won't talk up a little. Me and a quarry, to the catacomb, me young one, but cabine idea. Me, better my person take out. So I can't bomb you by wood harris ring, pay 8 months, and ya 8 months, the market 8 days, 8 months, you pay a tail. Cabine got maybe my night. Apiale, maybe Nigel, General, maybe Biomalal. Ebo, while every time he had a diagaro, Pebiomle, Medale, Pelumia Lepi. But who you went died? Died a whole rope yavia pianet, two a nakan and Malu, Pasanji, Zanji, and two a pure like we've been never Pasantaripo, Tambusia, the Bermata, being my little darling as he died. The Bobo did not. นะเปียวเปียนเลยกว่าเลยตะยุบปุญญ์นี่คุชื่อเลยตะคู้ยิงกระเดียบยาสุยาบาสุกว่าญาจ่าတော့ฉิ่งมา